ပါဠိတော်လေးတစ်ပုဒ်ကြည့်အောင်မြတ်ပါဠိတော်အနဒီစာမျက်နှာ281စာပိုက်420ရင်အောက်ကဟွာလောက်မှာ420ပဲစာကြည့်လိုက်ပါတကပဏိတံဗန္ဒီမယညာတုံနဲ့တင်ညာပုရိသတ္တအတ္တတိဝါအင်ညာဝတင်ညာအင်ညောအတ္တတိဝါတိအဲ့ဒါလေးဆိုကြည့်အောင်ဗန္ဒီအရှင်ဖရာအာဂါရလည်းအရင်သွားလိုက်ပေါ့အာဂါရကိုအတွင်းသွင်းပေးတာဆိုအာဂါရအရင်သွားပေးရတယ်ပုရိသတ္တသတ္တဝါဤပုရိသတ္တသတ္တဝါဤသင်ညာသင်ညာသည်အတ္တအတ္တဘောဓိသင်ညာလေးကအတ္တလားလို့မေးတာဗျာဣတိဝါဤသို့၎င်းဣတိဝါဤသို့၎င်းသင်ညာသင်ညာသည်အညာဝတ္တဘာတိအတ္တအတ္တသည်အညောတဘာတိဣတိဝါဤသို့၎င်းဣတိဝါဤသို့၎င်းအဲဒီဒီဘက်ဟိုထဏပြန်တယ်တော့အာဂါရကုံတော့အာဂါရအရှိယပြန်လာခဲ့ဟုတ်ဣဒံနန္ဒတံဤအထုကိုမယအကျွန်ုပ်သည်တက္ကာရုဘာလို့တို့ကဝတ္တတိတို့တက္ကာရုတို့ကကံဟောရဲอยู่တယ်တက္ကောင်းရဲ့လားဆိုတောင်းလို့တတိယကတ္တနဲ့ရေးတာဗျာတို့ကကံဟောငါတပ်မျိုးစီပါဘူးမတွေ့ပါဘူးဖြစ်နေလို့အဲ့ပုဂ္ဂိုလ်ကြောင့်တော့ကံဟောရဲอยู่တာတက္ကာရုဝတ္တတိတို့အဲ့လိုမျိုးမယာကျွန်ုပ်သည်ညာတုံသိချင်းငါတက္ကာပဏတက္ကောင်းအံ့လို့တင်ညာသည်အတ္တလားဒါမို့တင်ညာတပါတင်ညာတတ္တအတ္တတတ္တလားတဲ့။တော့မိကုန်းနေကြည့်ပါလား။သူတို့မိကုန်းနေဘယ်လောက်မေးမေးဖေ။အတ္တဘယ်လိုဘူးတွေ့လားဖေ။မျက်စိလည်နေတာပြောတာပေါ့။ဟာလေးတဲ့တော့လေအေးတာလည်းရှိတယ်။ဘယ်လိုအေးတော့ငါအေးတာဟောတွေ့လားဖေ။ငါမလို့ဘူးသူက။ငါရှိမှသဘောတရားကြီးကပေါ်တယ်။ဒါမို့သူကငါမလို့ဘူး။တော့တင်ညာနဲ့အတ္တတူတူယူတော့လေအတ္တမလို့ဘူး။တင်ညာတတ္တအတ္တတတ္တယူတော့လေအတ္တမလို့ဘူးတွေ့လားဖေ။တပုရုဇုံအတ္တလို့မယူရဘူးလို့ပြောတာပေါ့တက္ကာဒိဋ္ဌိမနည်းပဲပြောသေးတာပေါ့ရူပံအတ္တတောသမနုပတ္တိတဲ့ဟောရူပဝန္တံဝါအတ္တနံအတ္တနိဝါရူပံရူပသမေဝါအတ္တနံရုပ်လျင်ငါပဲငါရုပ်ပဲဟုငါဆွဲရုပ်တည်းငါဒီရုပ်မှာဤလေးဖြာတက္ကာယုဒိဋ္ဌိတဲ့ဟောအဲ့လိုရုပ်ကိုအတ္တလို့ရှိတယ်ဒါမှမဟုတ်ရုပ်ကိုရုပ်ရှိတဲ့အတ္တကြီးငါရုပ်ပိုင်တယ်ဘယ်လိုပြောတာလွတ်လာပြန်ဟောဒါမှမဟုတ်လို့ရင်အယုတ်ကဌာနဌာနပေါ်မှာငါတည်တာတချို့ကငါပေါ်မှာယုတ်ကတည်တာစိတ်ကလှုပ်တာကိုမသိတော့ငါလှုပ်တယ်သုံးသုံးထင်တယ်တွေ့လားဗျာငါကသွားခန်းလို့ယူကြည့်ရသွားတော့ငါပေါ်မှာအတ္တတည်တယ်ဟိုငါပေါ်မှာယုတ်တည်တာတွေ့လားဗျာတခုခုသွားကြည့်ရအောင်ပြောတာဒီမှာလည်းသူမေးတယ်မေးတယ်ဗျာအတ္တမလို့တွေ့လားဗျာအဲ့တော့တပည့်တော်သိဖို့တတ်နိုင်ပါသလားတဲ့တင်ညာကအတ္တဒါမှမဟုတ်တင်ညာတည်းအတ္တဆိုတဲ့စကားလုံးတပည့်တော်သိဖို့တတ်နိုင်ပါသလားတဲ့တက္ကပါဏတက်ကောင်းအံ့လို့ပါဏာတွေကိုတွဲပြီးပြလိုက်တယ်ဆိုရင်အနည်းမရှိလို့ယူရတာဟုတ်လားဗျာယောပါဏာပေးကူအကျဉ်းချမ်းတယ်လို့ပြောသလိုပေါ့တချို့လူမျိုးတွေကလည်းအဲ့လိုမျိုးလေအကျင့်ပါတာပေါ့ထက်တယ်ပြောတာအဲဟိုသွားတာတဲ့အစားတာတဲ့လို့ဟိုမှာဒဲဒဲနဲ့ရှောက်ရှောက်ထက်ပြောသလိုပေါ့ဗျာဤတိဤသို့ပုထ္ထဘာရောပုထ္ထဘာဒသည်အဝောစာရှောက်ဤအဆုံးသွားပြီလေအဆုံးမှာဤတိဤသို့ဤတိနှလုံးအတ္တတိယဤတိမို့လို့ဝါဒိယဤတိပေါ့ဣတိဤသို့ပုထ္ထဘာရောပုထ္ထဘာရတိအဝောစာလျှောက်ဤသင်ညာအတ္တာအညာဝသင်ညာအညောအတ္တာအညောအတ္တာမှာအတ္တနဲ့တွဲဖို့လို့အညောလို့ရေးသည့်အတွက်အဲ့အတ္တာဘာလိန်လို့ပြောလို့ရှိရင်အညောထောက်ပြီးတော့ပုံးလေဘာလိန်လို့အတ္တာဘာလိန်လို့ပုံးလေကညာတိကင်းထင်နေဦးမယ်နော်
kenya di kenya sima pia inya wa tenya la dula pia tenya wa jaro inya lu jire kenya di kenya mulu dula tadru dumyu le tama mu ara ada bale no pong le dru thau da ro inyo thau da yan phi sia ma lu pia me bogu ma phi ne be bogu phi ba chi phi ba so ara byo da pia a pong le ba gain no yasa di gain raza Piamata taka raza di do amanan di ne di ocha wale rawo biya. Ada bagai no raza di gai bale no bagara no agara nda ada li biya noma abiura li biya wiba kupe biyo li biya. Tenya jaro wiba pele tenya we li biya tujaro agara nda ada bagara no bagai no. Piamat tataka raza di tatu tadi udah mirai tau, ada tuh dia nih piamat ada tataka raza aku mau ngomong yasa di kain bibi ya, yasa di kain, beli ini kan nih kau nara, nah cung emang jalan hari biar, jadi jalan lagi emang jalan lagi, orang hari itu pak, saya jalan biar orang hari itu, tahun saya lagi deh, oh nggak, saya nado nih biar orang hari, yasa di kain, bapu do. Nama nampu ada mahu mimi di kudi zol lebih ya nampu itu ada lebih ya. Kalau nampu dia lom ya ada nampu kan satu nama lebih punya ni lah. Sebelum aku mau di lo. Kalau di bawah asli saya nampu nama nampu. Bukan apa ya apa yang nama itu ni nama nampu. Lebih ni pihon lah usah. Tapi kalau tu nama nampu di mian. Tapi nampu kan dah ni balama kedua tua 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 i. Kalau tu dah ni balama kini nampu. Kalau naik lah ni ni apa dia dah kita yang lain. Oh, dan makwa itu biar nak. Ada bapa udah. Nama nama mimi tu lah biar. Nama nama mian itu biar tinggal kiri kara. Tiro biar buat nama nama buat mian lah. Tiro biar minum air. Kalau jangan minum tiro ya lah biar. Ada bapa udah. Baldeino. Enjol itu lah biar. Asalnya kenyal dia mahu guru biar jangan no. Kerja tuah rasa di gaya abu lah, kenyal di gaya abu mah, agarana itu lembaya. Bahal ini no, pon le, berujji biola lo. Alu biola lembaya, lalu ni lo, kuah kudu mana orang cakap senarai belum begini ramah mabawi dah lembaya. Bahagarano, karano biola je, wibah tu pelaya le, wibah abu pide bodi pelaya le, asongi ari pelaya le, akaran, bahagarano. Lelaki ni macam mana? Ada biru aduh tina ni mana lah, tu pihak mera. Bukan di umah bimbo, jemu abah bimbo, sadat bida di buborau. Mana yang sabi di tengah ni buku ni solo. Sadat bida di tengah jalan ni mana lah, sura megun ni cide. Tujuh atat orang terlalu terlalu tina abah luteh na biar. Melayu. Pihak ama babi orang solo, inya titi kina ada. Tada na doma tapado asyusi maya hu le jula biya. Kaya kuno legu miya so biya ga. Kaya tajili baru ho u la. Ma biora minu yambi unu sanji le minu gomino le dui da la me. Piora mara dui da la so me jula biya. Teke sanji ba la piora mara me dui da bi lemma me dui da la biya. To piya biora piya biora manna mu piya si ten biora manna alu renna le ma. To piya holu la piya holu piya holu manna mu hu si ten biora manna. Si dah biar ini hidup biar mana lah lah biar. Tama wasa sura mesti biar depan ini enggak mampu kena biar. Tama diri memang si dia bukan pain ayu. Tapi mula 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 mereka nak bukan pernah bukan nanti nak kerja apa tu lah. Depan ini mahu lupa biar mana lah. Tapi ini ada diri kena jual bahasa ini memang agak dosa nanti tu lah biar. Apa baru dulu? Biar kita semua kita dah ramah baru dulu mew. Ada jualnya malu gaya orang sura. Ada sura jual bahasa itu tu lah biar. Pihak dari lembah tu, dari lembah itu juga ada. Dari lembah tu masih juga, pihak orang juga ada tu lah pihak. Masih juga, pihak lah pihak. Kalau buat tung masuk itu pihak lah. Tadi orang dia tung suai le, tung le, tung nong le, suai le, suai le. Lelu le pihak le, lelu tiga suai le, lelu pihak le. Ria ni jadi alam mahu. Jinsa logi wudan tina waharadi aparamadan. Loga pihak le ada yang lebih pihak le. Pihak le tu je, tu nak guna bapa macam tu le ada yang le. Tu orang dia tu, sejati yang masih juga, pihak lah pihak. Wah, mesti aku tu nampak ni dia bolu biola ni. Dia bolu biola, pasangan dia bolu biola. Sejati, atang mesti ni dia biola biola. Mesti uzur orang biola biola.
ตุ๊เล่เว้บ่รู้ตีดาบ่เว้กัวเดี๋ยวรู้ตอดแทนได้บ่ฮู้อมูยาฤดาโยมูยาฤดาตุราเปียสกะลงนี่ดาตุราสิทธิ์ตัดเรียนไม่ตุกูเปียอ้าจังบ่รู้บ่ต้องตัดดาแต่แม้เอญญาติติเกณฑ์ดาจีลีบ้าโหมแล่ดุอยู่ตะบ้าสิเห็นเนาะแม้ดีหาฤดาแม้ตีมาบ่ฮู้เลยตุราเปียตัวบ่รู้ตีน้อซอแล่ดัดดอกหุเด้ต้องงาแล่ดะตุราเปียเดี๋ยวเปี่ยวดาบ่รอดอกหุเด้ห่างาเปี่ยวดางามาเลยตุราเปียตัดดาไม่ตุกูเปีย อ้าวเมษอเปียเอญญาติติอัตตะสุรอยู่ตะบ้าสิยินเมนดีเมนเปียวละตัญญาอยู่เว้ยไม่ตีบ่คักแค่เลยแม้ตุราเปียตัญญารู้บ่เปียจาเว้ยดูแลดูแลมัดทาตัญญาขันธ์ซ่าดาเวทนาถ้าแม้ไม่ต้องละไม่ตีล้าล้าสุรไม่ตีเปียงละตุราเปียเอญญาติติเกณฑ์อัตตะสุรอยู่ตะบ้าสิโหลตุราเปียเราเนาะถ้าอยู่ตะบ้าไม่สิมาอะหลูดีขันธ์อเปญอยู่ตะบ้าสิยินโดษานันตีบ่คักแต่ว่าไม่ตีနိုင်บ่รู้เปียวยินขันธ์เราขันธ์แท้อยู่ละยิน ตุสานันบ่ตีบ่ล่วยบีนั่นแหละล่ะเบี้ยอะหลุแล้วตัวบ่ว่าไอ้สกาลนี่อธิกอะห่าเปล่าจังนะนอกจากอ้อซ้อมมาตะไบปาตีเนี่ยอินยัตตระสริยะเกณฑ์น่ะเมษยาปุรุษลงบ่พะยาเมีบีอะเบเจ้าไดกะเสียรอพะยาพะยาตับมีน้อยเนี่ยปุรุษสินเพิ่นน่ะล่วยล่ะเบี้ยแล้วสมัยไม่ตีနိုင်หมู่ล่วยล่ะเบี้ยเสียกูไหนก็ปุรุษสินเพิ่นไม่ตีနိုင်หมู่ปุรุษสินอยู่ซะเลยตื่นจ้าไปมาตัวล่วยล่ะเบี้ยเมษวาพะยาเนี่ยตาตนาด้วยมาน
ရှင်ရဲ့ တပ်ပလိုက် ဆဲ ဆဲ ရှင်ရဲ့ ဆဲ ပလိုက် တင်ကြပြီတော့အောက်ကဝုံးဝူတယ်လေတကယ်ဒီမိလျှောက်တော့ဝင်လာတွေ့လာဗျာဖခင်ချုပ်ထားပဲကြိုက်တာတွေ့လာဗျာလှုပ်ထားမကြိုက်ဘူးချုပ်ထားမကြိုက်ဘူးအဲ့လိုမင်းဆရာတစ်ပါးရှင်နေမင်းမရဘူးလေအဲ့ကျတော့သာသနာတွင်းဆရာမဟုတ်ဘဲနဲ့သာသနာပဆရာရင်းနဲ့သွားတွေ့ရင်လည်းဦးဇင်းတို့မရဘူးလေတွေ့လာဗျာသူတို့သင်တာပါပဲသူလည်းယူသေးသင်တာပဲကျိုးစားသင်တာပဲပုရုဇဉ်နီးစနစ်တွေသင်တာပဲဦးဇင်းတို
ri te de miayi bo poriya sura to wini bi de ma bya uzeno byo de tada ri abhidan ni sura daw ma ari uzeno ri to wini bi de ma le la nai bo a chi kan ni priya mho bu na le la bya le la nai pali bada na yin na lo pali bada ye grammar ri lou pya de tabo pitika mho de bu bya na le la bya anu da tabo bo a ara pitika ji de tain na tin na priya de de ke tain ni de tin na bya mho bu kai ara ri ari lu ke tada ri ma tan yun lo la de bya de chu wa မြန်မာပြန်နေရှိတာဘုံနဲ့လားဗျာပါဠိဘာသာတို့မတိုင်ကိုမြန်မာလူပြမြန်မာလူတက်လဲရတာပဲနားလည်လားဗျာပြန်မြတ်စွာဘုရားကဥစဉ်တို့အဲဒီတောတန်တတ္ထာယန္တနာတောတာဝိညာဏဓာတုရအောင်လို့မဟုတ်ဘူးမြန်မာလူဟုတ်မယ်မြတ်အတန်ပေါ်ဝင်မကြောက်ဘူးလားကွာတတ္ထာယန္တနာဆိုပါဠိတန်းပါဘူးလို့လားဗျာတတ္ထာပေါ်အာရဏပေါ်သမတ်ပုဂ္ဂိုလ်တက်ဆိုင်တို့လားအတန်ပေါ်ဝင်ကြားတယ်သိဘူးလားရာရကာယစီဘာသာယဘယ
ဟုတ်ပါဘူးဗျာအင်္ဂလိပ်လည်းအင်္ဂလိပ်လည်းသူမျိုးသူ့ဘာမှလို့တော့ဟုတ်လားကတတ်မလားဗျာနားလည်လားဗျာသူတို့ရတော့ငါမရှိဘူးငါမရှိဘူးဘာမှလို့တော့ပြောလို့မမရလားနိုင်တာအဲ့ ตราหลีตราหนีดีเลยดูบ่ดีดีไม่เปล่าเนี่ยเปียอะตระตะจ้องน้องยะล่ะไม่อยากรู้เลยแต่ไม่เปล่าเนี่ยน่ะตึกอูล่ะอ่าตัดตาบ่เปียนั่นแหละล่ะเปียถ้าถ้าจะรอปาลีหมูหลูปาลีโหน้าเลยอย่างหลูปาลีกระหันมาเนี่ยเปล่าเปียรู้ล่ะเปียอะมาอินญัตตระสริยะเกณฑ์น่ะอุทุโนเสียอะไรอะรู้ดิขึ้นน่ะเปียพะย้าหมูขึ้นน่ะเปียจ้องได้ซะเสียรอพะย้าเลยหมูพะย้ารู้เลยไม่ติพะย้าทิศาลีบาโหตีตั้วน่ะมายูตีตั้วน่ะหมูเปียกิสสะ
บุญนี่บุญนี่แหละเทนาล่ะช้านาแหละเทนาล่ะช้านาแหละเทนาล่ะโดดตะสาตรงมันเมียนาล่ะเออไอ้อะไรจะรออุตส่าห์บลูโลกแกไอ้อุญญัตตระสริยะเพียงเลยไม่ทุษานะไม่รู้ล่ะเปียอัตตะไม่ใช่กูสรแล้วไม่ตีบ่แล้วคลิกเลยไม่รู้ล่ะเปียไม่รู้เปียว่ะเปียดีกว่าจ้ะเลยอะยังอะนั้นเซกองเนี่ยจู้ซ่าเลยนาจะตูแล้วจะมาพยานะได้นากูล่ะนาเลยเนาะไม่ตีไหนกูรู้ล่ะเปียพยาโหจีญูรู้ตาลาล่ะ ที่ญูรู้ตาตัวที่แลญูเลยเปียตู้โหเบิกก็อยู่เลยตัวไม่หลุดผู้ตัวไอ้หลุดอะหลุดว่าจังนี่เลยอ่ะสู่ราจะช้าเปล่าไม่บ่าวกู
တန်ကြီးစီအောင်လို့လည်းလောရအောင်ပြောတာပေါ့အဲဟိုဆာမျက်နှာ300နဲ့မှာတစ်ချက်ကြည့်လိုက်ဗျာ300နဲ့နှစ်မှာ300နဲ့441ရဲ့အထက်က2ကြောင်းစာပိုက်441ရဲ့အထက်က2ကြောင်းဝမ်းနေစရာအကောင်းတအားကောင်းတာပေါ့တပည့်တော်မင်းကြီးကိုယ်စရာတွေထင်ကြီးပြီးတော့ကိုယ့်အတွက်ပဲဘာမှလည်းမထူးခြားတော့ဘူးအသေးသေးဒီအဲ့လိုဥပဒနာစုကြီးနဲ့သေးရတယ်ဟိုလုံရင်ကုသိုလ်ရရည်ရှင်တယ်ဗျကုသိုလ်စိတ်နဲ့လုံမှကုသိုလ်ရရတာကြောက်လန့်ပြီးလုံနေရင်ကုသိုလ်ရတာမဟုတ်ဘူးသူစံကလေးတို့ကြောက်လန့်ပြီးကြက်ရတာဒေါကလည်းဖြစ်တယ်အဲ့လိုတေတော်မှဒီကလေးကငရဲကြအောင်အဲ့လိုမျိုးလေပျော်အောင်ရှင်အောင်မတင်ပေးဘူးမရရိုက်ကိုစဉ်းစားနေတာဗျဟိုအဲ့ကလေးကကြောက်စာလို့တော့တော့ဒေါကိုင်းနဲ့လို့ရတယ်ကြီးညိုစိတ်နဲ့မလုံနိုင်တော့အဲ့တင်ကြီးတွေပြင်မ300နေတဲ့ပိုက်441အထက်က2ကြောင်းယာဟိတထာဂတောဝောဝရတိအပရမသံနဲ့တွေ့လားဗျာအဲအဲ့ဒီမှာတထာဂတောငါဖရာသည်တဲ့ယာဟိအကျဉ်လောကမှာပြောနေတဲ့စကလုံးတွေနဲ့ဝောဝရတိပြောတယ်တွေ့လားဗျာပြောမပြောလဲလောကတိုင်းမှာငါပြောတယ်ပြောလားဗျာလောကပညာတိရောတယ်အပရမသံတဲ့ဒါပေမဲ့မလို့လောကလူတဏ္ဏမာနဒိဋ္ဌိနဲ့အပရမသံမဆွဲလန်းဘူးလို့ပြောလားဗျာအဖေရစကားပြောနေဖေရလူစကားပြောတတ်ချင်အတိုင်းပြောရတယ်ပြောတော့ပြောမဆွဲလန်းဘူးဥမာဖြင့်ငါဥစဉ်ဘာဖုံးနေတာတော့ဖေရဆွန်းဖုံးနေတာခေါက်ဆွဲဖုံးနေတာပြောလို့ရတယ်ပြောလို့ရပါတယ်ရတယ်နော်အဲ့မသူသိမှလည်းမဟုတ်လားဗျာသူကပညာသမားကိုပညာလူသမားလာမြင်ပညာလူဝင်ပြောရတာဗျာဒါပေမဲ့ကိုယ်စိတ်ထဲမှာစာရင်တတိထားကြီးကခေါက်ဆွဲရအချိုကျော်တာတော့များတယ်သူကအချိုကျော်တာလို့ရှင်ရယ်ကောခေါက်ဆွဲလို့သိတာလားအချိုလို့သိတာလားဟာတကယ်ခေါက်ဆွဲလည်းမဟုတ်ဘူးတွေ့လားဗျာစာနဲ့စာသေးတယ်ငယ်ရင်လည်းမကြည့်ဘူးအခုကဒီပုဂ္ဂိုလ်ကဟိုမှာသူများခေါက်ဆွဲစားတာတွားကြည့်လဲဟာဟိုကောင်ကခေါက်ဆွဲစားနေရကွာသူစားလားစာနဲ့မစားဘူးနော်ခေါက်ဆွဲဆိုတာအဆွဲရောဖြစ်ဘူးလားဟောမစားရင်ငယ်ကြတာတွေ့လားဗျာဟာပြင်းရဲတူတော်ကောင်းနဲ့ဘလောက်ကောင်းသုံးနဲ့သုံးဆောင်နဲ့တက်ထားသုံးရွှေလားငွေလားတိုင်လာကားလားဘယ်လဲမကြောက်တွေ့လားဗျာဟိုကကားလည်းမပိုင်ကားဆိုလည်းအစွဲလမ်းနဲ့ရှိတယ်တွေ့လားဗျာပုရုษရှင်အဲ့လောက်နဲ့နာတယ်ဗျာဘုရုษရှင်ဖြစ်တဲ့အတိတ်ပဲအဲ့လောက်နဲ့နာတယ်အားကြောင့်မလို့ဒီမှာဖျားစကားပြောနေတွေ့လားဗျာဝောရတိပြောဆိုနေတထာဂတဖျားရှင်ဝောရတိစကားပြောနေပြောတယ်တဲ့လောကပညာတိရောမင်းတို့ပြောတဲ့အတိုင်းနဲ့အပရမန္တန်နဲ့မင်းတို့လည်းမယုံဘူးတွေ့လားဗျာအဲအဲ့ဒါလေးပြီးကြည့်ပေါ့သူ့ရဲ့အထက်ကတကြောင်းကြော်မှာစိတ်တတွေ့လားဗျာစိတ်ဓာစိတ်ဓာအဲ့တော့နမရတော့အရင်ပြရတယ်ပြီးတဲ့ခါကျတော့အာနိယမဘောကြာယာဟိအောက်ရောက်နေဩက္ကစပြရလားဗျာယာဟိယာဟိဟောလာရီကိုအတ္တပတိလာဘောတိအာဒီဟိဟောလာရီကိုအတ္တပတိလာဘောတိအာဒီဟိဟောလာအကျင်ဩဟိုလေးထည့်ဦးမို့ယာဟိဩလာရီကိုအတ္တပရိလာဘောဓိအာရိဟိပြန်ဆွဲတာပေါ့ဗျာရှင်းဟောရှင်းမာဒီအတ္တဘောသုံးမျိုးပြီးဟောခဲ့တာပြန်ဆွဲတာအကျင်ဩလာရီကိုအတ္တပရိလာဘောအစရှိကုန်သောအမိတို့ဖြင့်တထာဂတောငါဖရာသည်ငါဆိုတော့နေတရားဆရာတော်ထဲတာဗျာတထာဂတောဆိုတော့ဖျားရှင်သည်ဒီလိုပဲပြောလို့ရတယ်တွေ့လားဗျာငါလူပင်းဝောဟရတိနဲ့မကြိုက်တော့ဝောဟရမီဖြစ်နေမှာဟုတ်လားဗျာထည့်ရဘူးကျောက်ပီလူဒီလိုထည့်ပြီးတာဗျာငါတို့မသုံးကျင်လို့ဖျားငါပြောတယ်လို့သူ့ညွှန်ကြားကျင်လို့တချို့ဆိုငါကိုယ်တိုင်ကလို့ငါကိုယ်တိုင်ပြောလူတွေကမနာလို့ဥရောရှိတယ်ဗျာဟာသူ့ကိုညွှန်ကြားနေတာဆိုတော့မနာလို့ဥရောစိတ်ရှိတယ်တွေ့လားဗျာအဲကြောင့်မြတ်စွာဘုရားအဲ့နေရာမှာသူ့ကိုမညွှန်ဘူးဖျားရှင်တိုင်းလို့သူပြောတယ်တွေ့လားဗျာအဲ့လိုအဲ့နေရာမှာငါမထည့်ရဘူးတထာဂတောငါဖျားသည်တကယ်နဗီစီရဲ့မှာနောက်ကတိကိုကြည့်ပြီးငါထည့်လို့မရဘူးငါဆိုရင်ဝောဟရမိဖြစ်တော့မှတတ်လားမရဘုရားရှင်သည်တွေ့လားအဲ့တော့ဘုရားကကိုယ်ရည်မသွေးပဲပြောတဲ့အခါမျိုးတချို့နေရာမှာဂေါရမဘုရားကြားလာလို့ပြောတာတော့တိုက်ရိုက်လာအဲ့လိုလာတဲ့ကောင်တွေပါလာလို့ရှိရင်ငါဘုရားကိုယ်နဲ့မြင်တာအဲ့ကြောင့်လို့ရှိရင်တော့အဟံနဲ့လာတာနော်အဲ့ကြောင့်တထာဂတောမတော်ဘူးတွေ့လားမရဂေါရမတဆင်ပြောနေတာလားစိတ်ကိုယ်ရည်နဲ့ပြောနေတာလားငါကိုယ်တိုင်မြင်တာလို့တွန်းငါခြင်းတဲ့အခါမျိုးအဟံလို့သုံးတယ်တွေ့လားဗျာတထာဂတောငါဘုရားသည်အပရမသံ
Tanamana dhiti dihudo paramata dayadu pien. Udah no di udah mah paramata gusaka asura sih lah no. Udah mah. Paramata dhamma no paramata dhamma le. Paramata dhamma udo paramabu iya ga dhiti sedete iya iya jula beya. Dhiti telung ne. Madu apa yang tunggu ada dhiti sedete telung ne. Biar masuk aro tuh tebe biar apa. Apa lu le metelu. Perlu macam apa biar. Uma apa. Atang asura cemasi le. Uma. Udah no menjauh la jiri dan sadari purida juga ni atah purida bukala le jula beya. Cukup teh bang, biar aku jual biar. Asyik biar biar itu biar, dongki biar jual biar. Cukup teh bang, biar aku jual biar. Cepat, cepat lepas biar aja jauh biar jual biar. Ria pih malu biar ano. Ayo ria mah pih, gua beri bantu tu. Tambah lagi tangan ada bawa jual biar. Pulihnya biar le, atas sudah tangan ada bawa jual biar. Biar aku biar malu tak biar semua, orang dongki biar jual biar. Ayo ria mah jauh, malu apa biar tunggu terhaga, dehiti kau, dehiti kau ano. Biar mama. Tudam bida gama jaro, mata obi tunda le, tanah le tunda le marabe, mana le tunda le marabe, diri le tunda le marabe, sudah tudam ni mah pernah mata kau ye, tanah mana diri kau le, tu lah beya. Ada apa bensat ya, tu mana le kau le? Apa bensat tengah temu dah serandi le, karuman tu ke bibi. Apa bensat ya kau basuh le, tanah mana diri, pernah mata ya kau basuh le, tanah mana diri. Bila mama si le, pernah mata sekarang kau mesuruh je, mata obi tunda le, diri, tensha le, diri be kau le, tu lah beya. Era pramada ma terubatah, tumu bidya dah tersebut ini yosna basuhin. Tanah mana diri dihudo, ya kau tiada jual biar. Tanah mana diri dihudo, pramada daya rupin, para pahupian do apin. So na pramada terpul dunia, ya kau tiada no, kita dah terpul dunia bi mebiar. Para pahupian do apin, muiyen dalam hubau, muiyen negaroh. Prato atabhava do dhabhava machado aphyan. Dhabhava pramata yuna ni ma miyano aphyan. Jula bhyaya. Vara atabhava do lupen. Ano dhuna phaupyan do lupen. Para phaupyan do aphyan. Para phaupyan do aphyan. Na amata. Na amata. Sima ajan diya li. Aga na. Naga amata. Jula bhyaya. Na amata. Na amata. Maswelan buyue. Aparamata, aparama, aparamata, aparamatanto. Baru biara orang kisan, kisanto. Kisan dari kaiman tu yang biara tu biara. Ada yang bima mana mahu naik la biara. Nada bukti biara. Guna wadau, guna gundi, nalu pindalu. Aparamata, kisan, kisanto. Kisan dari kaiman tu iban yang najis kedi itu. Aparamata, nalu nado yang jibiara. Ada mabale be, tidak ini be, jahat hala no. Aparamadhan bhagai no suyen kisan dhari kai, bhagai no? Kisan ta suro akaran dhula bhyaya, akaran. Kisan to, ona sondalu ara pungle, toko la bhyaya. O sonai puri dhari kai, tuam lune no? Kisan dhari kai, anta sonu kisan dhari kai. Aparamadhan, aparamadhan to. Aparamadhan. Madan biya. Abramadan, abramadan do. Tanamana dhiti dihu do. Paramata daya rupin. Hello, nebu bila dihu. Asi yuwe lu lu mamiyahu. Yagau balu si lara. Dibari poru si lara. Dulu diya lala biya. Dajan yagau ku pora. Tanamana dhiti dihu do. Paramata daya rupin. Paupyanto abhi maswelan buyue. Paupyanto abhi maswelan buyue. Maswelan buyue suara jamu wa muyulu balu bira roong tijin le lewe. Maswelan di hokta wa piwe woha redi suro muyi alu biya lula biya. Maswelan di hokta wa piwe. Hare ro? Hara uzano bagadi ugiti ni nina biyo da adan biya ma no. Tata gato ngapya di la bagadi gadala. Abramadhan, abramadhan dola wikati kadala. Kadala nundu sasi buya pungmapa. Huda wate di me. Hala bhaya. Hanyamu huda wate sa do. Maswellan ti pijwi. Dula bhaya. Ya kana kana te ni yaro. Kana kana alu pagati kada witi kada riyala. Dauchang du duyena kaya. Jaro piyan la no matero. Dula bhaya. Huda wate wate matero. Ane te vada kada pichai da. Huda wate wate ti lu mpiro. Nauka wate wate huda wate matero. Maswellan buyu di lupi leda. Ya bhaya.
အဲ့တော့ဗျာဘာနဲ့ပြီးတယ်လို့ပြောလဲဆိုရင်တို့ကဒါကရိယာဝိသေသနာနဲ့ပြီးတယ်လို့ပြောလာတယ်တွေ့လားဗျာအမှန်အတူတော့လို့ပြလိုက်တာနော်အဲ့လိုလည်းသဘောပေါက်အောင်မဆွဲလန်းမှု၍ဘောဟရတိဆိုတော်မူ၏ဒါစကားတအားအကြီးကြီးတဲ့စကားတစ်လုံးပဲကဖယားရှင်စကားပြောနေလို့မှတ်တာအတိုင်းပြောနေတော့ဟောဦးဇုံတော့အဲ့လိုမဟုတ်ဖယားရှင်ဆိုမပြောဘူးဗျာပုရုဇဏီလည်းလိုက်ပြောတာဘုရားရှင်စကားပြောနည်းပြောပါရတယ်ဘာဖြစ်ရင်ပြောကဲအဲ့ဒါဆိုဟိုဘက်သွားအောင်အဲ့ဒါအာနိယမဝေါ်ကြပြီးသွားတော့နိယမသွားမယ်ယာယီအောက်ကလိုင်းတာအာနိယမအာနိယမလို့ကြီးတာအာနိယမလို့ပြောလိုက်တာတခြားလားအရင်ပေးရတာလားအရင်ပေးရတာဒီအာနိယမအရင်ပေးဗျာတတိပေးပြတာဗျာဒါဖျားချင်းစကားပြောနေဦးဇင်းတို့မကြည့်တဲ့နမောနမေတန်ကြီးကြီးမှမသိဘူးဗျာအရင်တန်ကြီးကြီးတဲ့စကားတွေကိုပြောလဲပြောလဲဆိုလဲမဆွမ်းလန်းဘူးဟောမပြောလဲမပြောဆွမ်းလန်းတယ်ပြောလဲပြောလဲဆွမ်းလန်းတယ်ကဲဘာသာကတော့ဘာမှမပြောဘူးကားကွာတိုက်ကွာစိတ်ထဲကလည်းဆွမ်းလန်းမလားမပြောလဲဆွမ်းလန်းတယ်ပြောလဲဘယ်တော့กว่าတယ်နော်ဣမာဩလာရီကောအတ္တပရိလာဘောတိအာရိကာအဲ့ဒါတွေကဗာမေးကုန်းနဲ့မေးလာမှာတော့ဆိုလို့ချင်းဤမတို့ရတို့ဆိုတော့တပ္ပဏ္ဏပုဂ္ဂိုလ်ဖြစ်တဲ့အတွက်တပ္ပဏ္ဏဆွဲဒီနေ့လွတ်တဲ့နေရာရေးလာပေါ့တပ္ပဏ္ဏဆွဲဆိုတော့ဘယ်ပုဂ္ဂိုလ်နဲ့ဘယ်ပုဂ္ဂိုလ်ဆွဲရမှာတော့ယာရှိတဲ့ဤမဘယ်သူတို့ယာရှိတဲ့ဤမဤမနဲ့ယာရှိလို့မပြောနဲ့နော်ဟုတ်ကောတကယ်အစနိုင်သွားမိနေဦးမယ်ဗျာဦးဇင်းနဲ့ပြေးတဲ့ခါမှာအစနိုင်ချက်တော့ပြေးတယ်အကျင့်ရှိတယ်အဲ့တော့ဖြောက်မှာဗျာဟိုကနေရာမှာနေရာမှာဝါကြယူမေးထားတာဟိုကကိုယ်ကအစင်းတိုင်းသွားပြီလားအမှတ်ကသူလျှော့တော့လျှော့သွားမှာလားဗျာဤမာခောဩလာရီကောအတ္တပရိလာဘောတိအာဓိကာထင်ရှားတဲ့အတ္တဘောတွေရတာတကယ်ဥစ္စုတွေလူကြီးတွေထင်ရှားကြီးတွေ့နေတာတွေ့လားဗျာအဲ့လိုတွေပြောတာဗျာထင်ရှားတဲ့အတ္တဘောကြီးရနေတာအဲ့ဒါမျိုးတို့ဤဩလာရီကောအတ္တပရိလာဘောအစရှိကုန်သောအမိတို့သည်လောကသမင်းညာလူတို့၏တေချောင်းမြတို့သာတည်လူတို့၏တေချောင်းမြတို့သာတည်လောကတို့စိတ်ကလူလူပေးတာဗျတယောလောကံတိလောကံနဲ့ပုစ္ဆေမှာနှစ်ပြည်လာကြည့်ပါလားဗျတယောလောကံတိလောငတိလောကံလူသုံးပါးတွေ့လားဗျတယောသုံးပါးကုန်သောလောကလူတို့တွေအဲ့ဒါစိတ်ကနှစ်ကြီးတကယ်လောကမှာလူနဲ့ပြမှာကာမလောကရူပလောကအရူပလောကဟုတ်လားဗျကာမဘုံသားရူပဘုံသားအရူပဘုံသားဒီလိုလာတာဗျလူကြီးမဟုတ်ဘူးသူတို့အဲ့လိုလူလို့ပြီးတာလူတို့ဤတေချောင်းမြတ်တို့သာဒီသမင်ညာမှာညာရရှိတယ်ညာရပါလိုက်ဘာဖြစ်ဖြစ်သိပြောလားဗျသင်ညာတန်အမှတ်ပြု၍ညာသိဝိညာဝိအထူးအဖြင့်ညာသိပညာပအပြာအားဖြင့်ညာတိတွေ့လားဗျာညာတော့သိကြည့်ပဲတီချောင်းမြတ်တို့သာဒီကျောင်းလို့အနေပေးထားရင်ဓာတ်ညာတိုင်းတော့မှကျောင်းလို့ပေးထားရင်အဲ့ဒီနောက်ကပုဂ္ဂိုလ်ဆိုတဲ့အခါမှာကရဏတာရဏဆိုတယ်လို့သိရတယ်ဟုတ်လားဗျာသင်္ဆာနာတိဣဒိနာတိတိသမေညာဣဒာယာတိသမေညာဒါမျိုးလေးဆိုရတယ်လို့ပြောတာဟုတ်လားဗျာကရဏတာရဏဆိုခိုင်းတာအဲ့ဒါသတိထားလက်ရတယ်သတိရလဲဥစ္စနာဝူးချိုလို့ဆိုတဲ့အခါမှာဟိုအာဟာကြီးတချို့ကြတော့ဟိုပုပ်ကိုဆိုရတယ်ဗျာတာဒနာမှောင်မဆိုတော့ပြန်လွှဲတာဖြစ်သွားတယ်ဥမာပြသင်္ဆာနာတိမှန်တယ်လို့မှန်တယ်တွေ့လားဗျာဒါပေမဲ့တာဒနာမှန်ဘူးကြောင်းဆိုတဲ့နဲ့ဣဒာယမပါသေးလို့တွေ့လားဗျာအဲ့လိုမှောင်ဖြစ်တယ်လက်တွေလက်သွားတဲ့သတိထားရတာလောကနိရုဒ္ဓိယောလူတို့ဤနိရုဒ္ဓိပြီးတော့မယ်အ낵ကိုထုံ၍နိရုဒ္ဓိဆိုတာဒီနေရာမှာသူတို့ကဝိဇ္ဇူဆိုလိုတာနော်ဥစ္စနောရုပ်တက်ကိုဆိုလိုတာမဟုတ်ဘူး။ဒါမှမဟုတ်ဥစ္စနောရုပ်တက်ကိုနိရုဒ္ဓိဆိုတဲ့ပုံစံနဲ့မေးတာဗျ။တကယ်နိရုဒ္ဓိကအဲ့လိုမဟုတ်ဘူး။အနက်ကိုထုတ်ဆိုပြရင်အနက်ကိုထုတ်ဆိုပြဆိုတော့ဝိချူကြီးဟုတ်လားဗျ။ဝိချူလားအနက်ကိုထုတ်ဆိုပြရလား။အဲ့ဒါနိရုဒ္ဓိတွေ့လားဗျ။ဒါမှမဟုတ်ဥစ္စနောကြောင့်ဒီမှာကျတော့စာရဏရပါလို့ရုပ်တက်တော်နိရုဒ္ဓိလာမေးတယ်တွေ့လားဗျ။ဒါမှမဟုတ်နိဂရိတဝါ။ဘူရင်လေးကိုပြောနေတာနော်။အဲဘူရင်မသိလို့ဥစ္စနောဘလိုင်းတွေကြည့်ရခဲ့ပြီးတော့မမမိတာပေါ့ကြတော့အဲ့လိုလေ။ခဏခဏမိတာပေါ့။အဲ့တော့ဘာဖြစ်လို့ညံမကောင်းဘူးလို့ကိုယ့်ကိုထင်သွားတာထင်သေးသွားတာညံမကောင်းတာပြောတာကျွန်တော်အမှတ်တင်ညာနေတယ်ဗျာတင်ညာအသိမကောင်းဘူးတဲ့ဟာဆိုဒါဘာကြီးလုံးမရ
อ่าไหว้พ่ออ่าว่าดาบารมณ์เนี่ยคั่วตะกุ๊กไก่น่ะเนี่ยบ่าวสาอูจี้เด้ตะกุ๊กมันบีมะรู้เว้ยอำมัดตะยาด้วยล่ะเบี้ยตะโตอำมัดญาญีญาณุมีญาณองญาณมะก้องลงเลยล่ะเบี้ยเอ้ดีๆเดี๋ยวมาแล้วอุตโนอลุตีแจ่มัดมีตะโลดีมาแล้วตะลงญีตีแจ่มัดด้วยเด้นั่นแหละล่ะเบี้ยนี่นี่หะไรตะวานี่นี่หะไรตะวาอะนักกูถ่อยอยู่อุสาสูวะสะสูติจ้อ ว่าซะสูติจ้อตีลาปิสีลากี่ปิสีซวยกี่ปิสีลาตารณะเนี่ยพอมาล่ะจ้อด้วยล่ะเปียสูจ้องเนี่ยทุบยิสูจ้องเนี่ยโหราสุราอันนี้อธิบดีตีน้าเลยเอาทุบยิสูเปียเลยอาจารย์เตยะญาติผิดเด้ตะเกมบ่ฮู้ด้วยล่ะเปียอธิกก็อนักกูตีจินสูเปียล่ะด้วยล่ะเปียงั้นโหราอยู่ซวนล้านสิจินสูเปียเลยบ่ฮู้ด้วยล่ะเปียตะหลุเปียดาแล้วอุมาอะเพิ่นบ่โหดีอาเนี่ยมีขั้วตะลงบ่ อะไรอยู่ยุ่งยิ่งอยู่แก่บาสุเลยอกลงยุ่งเลยเพี้ยนนะบรรลุอยู่มันไม่ถูกด้วยล่ะเบียอ่าเจ้าดีรูปายุนอันนี้ตระหนักกูอยู่แค่นั้นตีเสียงเนาะขั้วลูกสูบยาเลยท่าดีอันนี้ยังตระหนักจิ้วตีเสียงดูเลยอันนี้ตระหนักจิ้วตีเสียงดูเลยสิเนี่ยสูเลยเดี๋ยวเจ้าไม่เอาท่าเพี้ยเด้เด็กแค่ขั้วจิ้วหมกูเลยนั่นแหละล่ะเบียตีหมกูเลยสูจิ้งไม่เอาท่าเพี้ยเด้เอ้าสูจ้องไม่ตุลาเลียนดี โลกะโวหาราลูรุอิขอจองมะตุตาลินทีตรุอะดีพุงเนี่ยลูกบงซวยเนี่ยนี่มาบ่ลูกบงซวยเนี่ยเนาะนัดเนี่ยสกาไม่เปล่าจ้ะนะล่ะเบี้ยนัดเนี่ยสกาเปล่ามันบ่สิดีแต่ลูกมาตรุแล้วเปล่าจ้ะแล้วไม่รู้แล้วเบญตาบ่รู้ชอบลูกแล้วนัดแล้วเปล่าล่ะเออลูกแล้วมาท้าบ่ดูจิตตอตะมะลงนั่นล่ะเบี้ยลูรุอิขอจองมะตุตาลินที ปัญญาดูตะแกอิ่มะทินเนี่ยจ้ะเนี่ยอันเนี่ยตะแกกูตีผู้ตาเปล่าล่ะเนี่ยหละเปียโลกปัญญาติยอลูรุอิปัญญาชิ้นตุตีตาลยินทีตุตาลยินทีลูรุอิปัญญาชิ้นตุตาลยินทีลูรุปัญญาท่าดาวะเนี่ยตุล่ะเปียตะแกแล้วไม่ป่าวอะอาจารย์เปล่าล่ะแต่ลูรุปัญญาเนี่ยตะมะระปัญญาเนี่ยตะแกเต็มไปแล้วตะมะระเปล่าลูรุญาดาเปล่าลูนายงานนั้นลูนี่ก็ต้องจะไม่รู้ได้นายงานไม่ใช่หู อ่าเทียนอะไรสร้างลูกยาลูกบ่เอาเลยชีวิตของตมราลูกก็เอาหมอบผู้นายงานการกวยลูกยาลูกแต่งตัวปิดตาดิบ่อะยังว่างานปิดตาสุตะสุมาเป็นงานเองเอาอุติโตยปิดตาสุตะสุบ่มาเป็นงานเจซุปิゅนายเนี่ยตั่วล่ะเบี้ยงาตมราภิญญ์ตะนายงานลุงบ่งานวิบัติตะพั่วตาตะมีดิตะพั่วมิตรกรุณาอภิเนี่ยสอดๆนายเนี่ยตั่วล่ะเบี้ยอะลูกปาวานะลาล่ะตั่วล่ะเบี้ยคุณติงๆอะลูกมันโลชินลูกยาลูกเจนกุนาอะลูกนี่เบี้ยนอกปิ๊ดอะนันนี่จิ้นจะตัดจะเผ
ဒီအဲ့လိုလာတယ်တို့လားဗျာမမိသားစုရဲ့အိမ်အောင်ဥစည်းတော်ဝင်တမိသားစုဘာပဲဥဆောင်နိုင်တယ်တို့လားဗျာနိုင်ငံရဲ့အကြီးအကဲလို့ဆိုရင်တနိုင်ငံလုံးကိုဥဆောင်နိုင်တယ်တို့လားဗျာမေတ္တာတွေမျှဝေနိုင်တယ်ငါ့ရဲ့မေတ္တာတွေထုတ်ပြန်ခွင့်ရအခုတော့ဒီပါလာဒီမိဘရဲ့ကျေးဇူးပါဒီသားသမီးပေါ်မှာပဲရှိတယ်တနိုင်ငံလုံးမှာမရှိဘူးတို့လားဗျာဒါမိဘမေတ္တာပဲပြောတာတို့လားဗျာမိမေတ္တာဆိ
ตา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 
ဒီလိုခဲ့မျိုးတွေဒါမျိုးလောကပညာတွေကလည်းခဲ့မဟုတ်ပါဘူးလို့ပြောလာပြန်။မင်းကလောကပညာကြည့်ကြည်ကဒါကတော့သာပြင်လောကဆိုပြီးပြည့်စည်တယ်။မာနပညာမာနဆိုပြီးပြည့်စည်တယ်ပြောလာပြန်။အဲ့ကြောင့်ဘုရားကအထင်မကြီးဘူးလို့ပြောလာတယ်။ဘုရားဘောမှာငါအထင်မကြီးတာမဟုတ်ဘူးလေ။ငါမဟုတ်တာဘောကတော့မဟုတ်တာပညာရှိ၊ကြောက်ရမလား။သူပညာကောင်းနေပြတာအများကြီးတော့ဖတ်ကြည့်ပါလား။လောကလူပညာပြတာအများကြီးပဲ။အ
아, 저, 뭐, 비서 빈자 잘하라고. 아, 로가 빈자 뒤에 오래 둘라베야. 아, 우선, 이렇게 해도 놓치네, 둘라베야. 부위. 아, 담에라지. 어, 그럼, 들어오면 요리, 뭐. 우선, 뭐, 튼, 쥐대서 높여, 알로. 뭐, 다, 뒤가, 뒤에서 이베에래. 담에라, 내 챙가에 밥이로. 야래. 다섯 꼬레로, 둘라베야. 야, 이런, 뭐, 비두, 비두고. 우선은 꼭 텐데이네로. 밤아, 잠에 오래 룰루, 룰루, 쟤네 텐데이네. 뭐, 후. 이 시야 두두 봐두 레지 하이 바로 마로 고 잠깐 하는 우리 야 우리 우리 아베야 우선호 도도 무두이 모 무두이 도가 다고 가야 원인 진도 색색색 리구래 아람나 디비디 라 말이야 아베야 도가 다고 가야 원인 진마래 뚜라 아베야 도가 고 다고 가야 원인 우래 아람나 디비디 네 리드사 아우 무루만 비우 진 우래 니야 캐 농로 땅고 비신 나 뚜라 아베야 옛날에 땅이야 비야 뚜라 아베야 리무 비신 뚜라 아베야 아, 얘네는 야야리야 가운데 와서 왜 부르마니 리뷰 비로 아원 비문이 나나 봐야. 땅이야 미야라 그러나 봐야. 도카라 리메뷰 어디 야라. 어, 땅고 비라 그러나 봐야. 예, 애로 묘다 우선은 루리 뒤에 니오 사 겨라. 야니 저러 가지 알아 올래 봐. 이 주비라 야래 매매 우단 슈 그러나 봐야. 애로 럭다 래 시디. 나이 나. 렛네 꼬친 맨네 꼬친. 야라 꼬친 네 묘. 바래로. 렛네 꼬친 맨네 꼬친. 가지 이거 너는 드림 하나 내가 고개라 드림 하나는 다 주지다 그날이 왜어로 선인 노래 비야 진인 노래 야로 어 알로 아니 그가 너 꼭비 대 타고 꼭비에 디 카메라 보기 나면 짜이로 너무 비네 야 먹고네 들어올라라 뭐 비야 내가 꼭다라 쓰이다 쓰이다 쓰이만 디라라 쓰이다 누바다나라 야 말해 비야 나를 라 비야 알로 니 못 봐고 대나 그냥 알로 자러 가 누래 쩡다 뭐 비야 아무도 예우 도와 마 오는 우 아주 내가 맞지네 보고 보면 알아. 아이스 그 논이죠. 뭐 보면 어 따다야야 니 뒤티 타고 얘기지 되려 말아 우야 나야 봐야. 알루이 리 럭도 쫙 타고 대야오. 대야 다 아지 뉴도 가운데 대야. 대야 지 뉴와 이. 대야 지 뉴와 이. 당가 지 뉴와 이. 자고 그러면아. 아고로 대야 쫙봐 이. 대야 래쫙봐 이. 당가 래쫙봐 이. 바비로 롱 봉야 쓰지 이루 그래 봐야. 알루래 펴고 오면 봐야. 더 봐보라. ပညာတိပါတကယ်မဟုတ်ပါဘူးတဲ့တွေ့လာဗျာတကယ်မဟုတ်မှန်းသိလို့ငါမှာအပ္ပရမတာဆိုတဲ့စကားနဲ့မတော်အမြင်ဆွဲလန်းစိတ်မရှိဘဲနဲ့ပြောဆိုတာတဲ့တွေ့လာဗျာလောကပညာတိရောလူတို့ဤပညာချင်းတို့သာလျင်ဒီပရမတာယအဘိဓိယချတဏမာနဒိဋ္ဌိတိဟုသောပရမတာတရားတို့ဖြင့်ရပါလားရှားဟိဣမတပ္ပနအစွဲ အကျင့်ဘာလဲဟိုကအောလာရီကိုအတ္တပရိလာဘောအစရှိကုန်သောအမိတို့လားဗျအဲ့နာမေးလေးအဖျားစကားပြောနေတွေ့ပြလားဗျအမအဲ့လိုမျိုးနေနေကကကြားရတယ်ဗျအဲ့ဆုံးနာဟိုဝေရလေးတကယ်ဆုံးသွားလိုက်ဘာလို့ငါတို့ဘလောက်တင်တယ်ဘာကြောင့်မလို့သူထင်ကားရဲ့စိတ်တွေမှာကွင်းပြောက်တာတော့မဟုတ်ဘူးသူသိဖို့အတွက်ဗျ သာမန်တဲ့နှစ်ရချစ်စစ်တက်မှာနော်တရားတွေကြားဘူးတဲ့တဲ့ဘာမှကြွတန်းမွန်အောင်သိခြင်းပြီးတကတော့မွန်ကောင်းလင်းနေဒီဘာမှမဖြစ်လာသိခြင်းအဲ့မှာလေတရားယူတော့မလုပ်ဘူးသူကဦးစင်းဓမ္မစရိယအောင်တော်လည်းပဲဒါလက်ဆိုအယူမဆုံးကြွလာဗျာဓမ္မစရိယတရားတွေကိုတန်လိုက်ဘူးလားယုတ်ရုံနံနေဟုတ်လားဗျာကုန်သိန်းတာပဲအကြောင်းရောအကျိုးရောပဋ္ဌာန်းရောကုန်သိန်းတာဒါမဲ့တရားယူရှိနေတယ်ပြန်လဲကြွလာဗျာအဲ
Ai ma te nyaga te ndara no, ai ndara ye wudu ndara bodi jiro me, in nya di ti kina ega sai do labia, in nya di ti kina, te nyaga ye te di ya wudu ndara pichin jo, te nyaga to ma ndara te di ya ego na wiba, pong san ma du kai ma du re do e pong san ma du, to do lebe wiba du re do e wudu ndara do labia, te nyaga ta ba na kai, te nyaga ba ro, te sura na du re mo biolo ya ro ho labia, ko no biolo ya ro, ma ta ba na kai. ตมะตมะเลยอัญญะทิฏฐิกีณะตาธนาโดมะตะภาโตอายุสีโตอัญญะขันติกีณะตาธนาโดมะตะภาโตนะตะชินสีโตขันติสรณะตะชินอุสนุปีราติขันเจนเนาะติมะปีทาราจิตะตะชินด้วยล่ะเปียยัตตะนะขัมมติโตภาติยะยัตตะอัญญะหันอานะขัมมติ
We need the Makane, Menu de Edwe, Nekamari, Manette, Dorto Manetta, Yahandi, Padilla, Mahoy, Mahoguru, Pioso, Gwenshi, Nero, Yogamshis, or Mogura, Rilavia. Who don't take a moment, Yogamshiro, Giro, you're a Rilavia. Mogan, take near, make near, you're Miau, you're an assembly in Miauia, Kalinia, Mo Damura, you're San Mario Damura, you're a Bio Jay Tata, Tama Kisaji, Tabla, Yar, and you're a man of Biomalo, Nere Alubia, Mount Women who Relo. This are the hour of moving Madiro to Calabia. Logan was a man named Bureau Jetta Bureau. Lubio Rabia. In ya candy gina. Nip the channel. Tatana Roma Tabato, Nip the Sensita. In yali, apparent to the Bia Dulavia. Tatana Toma, Dulavia. And of Palibu that the inya baran book Tabiba so ye, Tatana, Do. Parero. Tatana. Tadana do, Tadana do, ma, inya candy, gina, the vado, nit, the sensitato, Rubier, no. About a book to the table, though, Tadana do, no, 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 ก็เหมือนว่าแต่เลลีมาตองเปียบีเนี่ยบีกูโคดเลยเปียแต่เล็กกูโคดเลยชื่อโคดเลยแต่มาตือจ้ายคันซานจ้ายคันซานเนี่ยเลยเปียเสียงต้องตับไล่ก็ตั้งตีตอมคันซาโรอันนี้ตัวมันเนี่ยเลยด้วยล่ะเปียเมษอเปียอะลุบลูตัดๆยกเลยบ่ได้หรอเจ็ดเสร็จโทดะปัญญาดาเด้โทดะด้วยล่ะเปียบลูตัดๆเออเลลีดาลุกลงด้วยล่ะเปียเออไอ้ลุเออเปียก้อเนาะอ้าหุบเลยกว่าเลยหุบเลยกว่าเลย ဘီလူလုပ်လို့ရှင်အကြာကြီးခံစားနေအကြာကြီးခံစားလို့တာဒါဒီမူကကောင်းတယ်ကွာအဲ့မလေလီရဲ့ခေတ်ကိုပေါ်လာလွတ်လာပြီ။ကဲသူမြောက်တာလေလီကကိုယ်လေလီတော့ပဲနေတော့မြေသားလက်ဆံပြလွတ်လာပြီ။ကြောက်အကြရော။အင်းအဲ့နှစ်သက်ချင်းစီမရဘူးတဲ့ဘီတပေါအဲ့လိုအပြောကောင်းရင်သွားနှစ်သက်လို့မရဘူးတဲ့လွတ်လာပြီ။သာသနာတော်မှာတပါတော်နှစ်သက်ရှင်းရှိထားတော်။အင်းညာရုစီကိနာ။ ตาตนาโรมาตบ้าโตอลุสันดาชีทาโตพระองค์เนี่ยมานิสนิดดิอกุบาบาเลยเนี่ยตะชานี้ดิดูจินน่ะหรอล่ะเปียแกอุซนุสรุจินแกลีเมียนลีเมียนยี้ส่วนหูตั้วเสียไม่ชีโตตาซีแน่ไม่ส่วนซีจินเนี่ยดูลาละด้วยล่ะเปียชูซีกูจินเนี่ยกว่าเนี่ยอ๋อตาตนาโรมาตบ้าโตอลุด้วยล่ะเปียลีเมียนเนี่ยเปลี่ยนไม่จักอูปะสันเนี่ยไม่กงบีซาเองเนี่ยไม่ยอแล้วมันเนี่ยไม่ดูว่าอูซันเนี่ยเปลี่ยนกว่าสรุรู้ไม่เปลี่ยนไม่รู้ชีด้วยล่ะเ
Tadanaroma dabhado alusanda sitado. Inyadara tadanaroma dabhanai. Ujaragajaro inyadarane ayogane tohuyendo koibida. Tuebile yavarebia. Hadwebe huma inyadara darabisi teda wibazido. Tadami bani raoro uzano mainaine. Allo allota tadami toda tabri tamasun. Tuebile yare naelabia. Tobola. Tua koibide bongane koibidalo. Inyadara tadana doma dabhanai. Ayogina. Yogi banyak jauh ramala. Yogi ni dia atau ni dia tu, atau tau tu, ah yoga tu tau na. Pekamaru, alu ubekamaru, ni alu uriaru, wayamaru bo, alu uria tu na sekalu ni. Ah yogi na biasa tu na biujin sita do. Aga biasa, no? Yoga aga tu na biujin. Wibadu bosi jen jo sita do tu lah dia. Ayogina binswa luna byujin sita do. Inyadara. Ta idadana doma dabhado tekhtido iniya nai. Sona lewe dadana doma dabhado tekhtido iniya nai. Dudu wabe bhe hala bhe ya. Dudu bhe rotaka inyadana onga inyadana matu temyane. Sajira riya nidya yire siyara riya riyo bhyo rao. Udenu amye mano taata luno yira riyo paji dao dhamanye hu. Tapi biar mana, tamari mesti ubo. Ajar sahaja nak hawa tu mubiya, dulu tu mubiya, tu orang cina halal biya. Tuduwe, nala halal biya. Tadana Roma, dabahana, tuduwe. Ajar tadana Roma dabahzul, betul rum, titi tu biora, biora biya. Tadu titi tu dapora. Si malay ada poru ya, tu bola biya. Tadana Roma dabahdo titi tu ini ya nai. Asri yagina saya sita do.
ဟုတ်တပါတော့သူတွေဆက်ရတယ်နော်ဥစဉ်တို့လင်းမြန်နေကောင်းမှမပြန်တဲ့သွားရင်ဒါအထင်ကြီးတာအဲ့ဒါကဟိုကအဲ့ဒါသူကဓာတ်စီတွေနော်ဘာလို့စက်ကရိယာတွေအများကြီးလုပ်ရတာဗျဘီလီယံနာတွေအများကြီးပေးရတာတစ်စင်းတစ်စင်းဆိုလို့ချင်းဒါတည်းကဘာမှကိုကြီးမပါဘူးကိုကိုကြီးတတ်တတ်နဲ့တက်သွားတာပဲပို့ထင်းကြီးစရာကောင်းမလားအဲ့ဒါကျွန်တော်ဘာမှမလိုက်ဘူးလားဗျဒါဆိုရင်တော့ဘာလို့မလိုက်တာတော့အဲ့
นี่มันไม่เอาสุดสกาเปียวนี่มันไม่เอาล่ะนี่จะนั่นมันยิ่งจะนั่นล่ะมันยิ่งจะนั่นล่ะปูร้องมาล่ะดูกองเงินเปียวนั่นตัวนี้ตัวนี้ไอ้คนดูตาตาไม่เพี้ยนเพี้ยนนั่นรู้ล่ะเปียรู้ว่ายิ่งเปียนเพี้ยนนั่นรู้ล่ะเปียนั่นรู้เลยอุตส่าห์เนาะอาจจะมาเล่าเช่นนั้นเปียนี่ก็ใช่ดาวอุตส่าห์มาเลยอุตส่าห์อาณาบรรดาชุดนั้นเนี่ยอย่าอะไรอาศรีเยกีน่าเสียสีท่าโตแต่ยาเต็นดี แต่ยาเต็นดีแต่ยาอุตส่าห์ได้กองนกข่ายจะรักกูตัวด้วยล่ะเบียแต่ยาเต็นดีอาจจะมาอาการอะไรตัวอุตส่าห์ได้นะอุตส่าห์ได้พี่เรามาอาการเราแล้วเนาะอาการเราเป็นยาอุตส่าห์ได้เรามีอะไรล่ะเบียเมียบริโภคนู้นส่วนเมียมาจีจีเมียแต่บ้านเราเต็มที่สิเด้แต่บ้านเราเนี่ยตัดสินใจสิเด้มาพี่เราเรียนอะไรล่ะนาเลยแต่บ้านตัวเมียก็จะเก็บกูเลยเนี่ยแต่เราไม่ส่งกูเลยด้วยล่ะเบียยังอยากรู้สิกินะแต่บ้านมาเนี่ยรู้สานาสิเด้ เมื่อไหร่จะพามาอาถรรพ์เลยตอนนั้นมาบุญบารมีลาอาถรรพ์เนี่ยมาบุญเลยด้วยล่ะเบียเมื่อเสียเรื่องเล่าเรื่องไปดูนะเจ้าเต็มที่เสียไปดูวานะเพี้ยนเลยด้วยล่ะเบียไม่ไปดูรู้ดีมาหรอกนะด้วยล่ะเบียแต่พอบอกว่าตุลุเสียเรื่องอาตาวาราสีเราที่เปลี่ยนมาบุกมีดมุสอาตาวาราสีมางาจะเกิดเช่นนั้นสิเดียวหรอเนาะแต่ปุริตตัตตาตัตวาอีเจ้าเจ้าอยู่ด้วยตามมาปีไหนเนี่ยตัตวาอีสุรอาโรมเบียวล่ะเบียพระเจ้าโนสุรตัตวาลูกบาลูกบิดาสุ
ရဲ့ ကို ပဲ တင် သား ပါလေ ဆိုရင် ယောက် ျား ဤ နားလေ လား ပုရိ တ္တ တ္တဝါ ဤ ပုရိ တ္တ တ္တဝါ ဤ တင်ညာ တင်ညာ သည် တင်ညာ တင်ညာ သည် အတ္တ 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 ဘော သည် အတ္တ ဒီ တင်ညာ ဆိုတာ တ္တဝါရဲ့ အတ္တ ပဲ တဲ့ သူ တန်းလေးက ပူ ပြီး တော့ သူ မေးတာ တော့ အစင်ရ ဟို လို့ ဖြစ်နေ လို့ ဒီ တင်ညာ ကြီး ရာ တော့ တ္တဝါ တွေ အတ္တ တစ်ခု ပဲ တဲ့ တွေ့လား ဗျာ တို့ အဲ့လို ယူ လား ဟာ တင်ညာ ကြီး အတ္တ ပဲ တို့ က တင်ညာ ရှိ အဲ့ တင်ညာ အတ္တ ဘို့ အဲ့လို ပြော တာ ဗျာ ဣတိ ဝါ ဤ တို့ ၎င်း ဣတိ ဝါ ဤ တို့ ၎င်း ဤ တို့ တော် ၎င်း လေး ပြီး လို့ ရာ တော် ဆို ၎င်း ဟဲ့ လား ဗျာ ဟုတ် ဒီ ဘက် ကို ဒီ ဘက် ကို သွား တင်ညာ တင်ညာ သည် အညာ ဝ တဘာ သာ တိ Atta atta di inyo wa tabata di inyo luma lone siya pa no wa pian lai hala bia sa pa ne sa pian lai ne wa pa ne wa pian lai inyo wa tabata di iti wa ito to lakong tinya tata atta tata no so na tinya wa atta lu bia hala bia wa atta hulu bu pian lai mo alo dwe gu pian lai ke idan nanadan ito to atu ko ဒုဇာဏံကိုသိနိုင်ခဲ့သည်တာလင်ဒီတဏံကတိအဲ့လိုမလုပ်တော့နဲ့အဲ့ဒီခေတ်မဟုတ်တော့အဲ့ခေတ်မဟုတ်တော့ဟုတ်လားဗျာသိနိုင်ခဲ့သည်တာလင်ဒီဗါတဲ့တော့ဒုဇာဏံကိုသိနိုင်ခဲ့သည်တာလင်ဒီဒီစကားလေးပြောတာဘလို့ဝမ်းနေစကားဘလို့တင်နေဒီမျက်စုံပြတဲ့တဲ့ဘာလို့တို့မှမဖြစ်နေတာတော့ဆိုတော့ကိုယ့်ရဲ့သူငါအတ္တကိုမှတ်လို့ခွင့်နဲ့လာပြီးလေ့လာတာတဲ့ဟုတ်လားဗျာ သူငါအတောက်မှလုတ်ခွင့်နဲ့လာပြီးလေ့လာတာတဲ့ဟုတ်လားဗျာသူငါအတောက်မှလုတ်ခွင့်လေ့လာတာဒီလာမယ်ဆိုလို့ရှိရင်ကိုယ့်ရဲ့အစိတ်ကိုယ်ရင်အရင်လှုပ်လိုက်ရသေးတယ်အဲကြောင့်မျက်စောပြန်ဘယ်လိုပြီးတော့ဆိုတော့ဟိုစေးဆွဲခြင်းလို့တဲ့အဖွဲ့ကိုစေးဆိုးခြင်းလို့တဲ့တွေ့လားဗျာဘာစေးဆိုးမှာတော့ဦးနဲ့အပြာယုံလေးဖြစ်ရတယ်ဖြစ်ရမဆွဲဘူးတဲ့တွေ့လားဗျာ အဲ့တော့အဝါယုံဆိုးမယ်ဗျာမဆွဲဘူးတဲ့တွေ့လားဗျာဘာဖြစ်လို့တော့ဦးနဲ့မင်းဆိုးမရလဲကြည့်ဦးနဲ့လက်ကုဆုပ်ကြည့်တယ်တွေ့လားဗျာလက်ကုဆုပ်ကြည့်လားကဲစီဒီစီကြီးညိုတွေစီကတ်နေရလားစီကတ်နေရလားစလို့ရပါမလားမရပါဘူးသူတို့သင်္ကန်းမဲ့အစုံဆိုးကြည့်အဝင်ဖုတ်ပြရသေးတာနားလားဗျာဒီလူရဲ့အစီးတွေကတ်နေရဆိုးမဆွဲဘူးတွေ့လားဗျာမဆွဲဘူးသူကဘုကခန်းနေတာအောက်ထောက်သွားတော့မှမရတော့ဘူ
ada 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 ada
Biru baru tu mian tak kau mami ramu di sini, elu punya. Duren tu mami le, dua solam mila mila. Saya ini dapat awasi jiru, kau mian ada jiru elu. Oh, dah cecah lah, puri awal elu elu mila. Saya ini dapat awasi jiru, kau mian ada jiru elu. Ha, macam mana jadi awasi elu? Cukup ada mata orang yang mami jiru. Cukup jadi biru mana? Tahu mui ramu ni apa dia? Saya ini cukup ada, mian apa mian saja jiru. Elu, kau ada solusi? Kau mian dapat awasi jiru, cecah ni ni dia, dua lah dia. Cecah ni ni dia. แต่อู้เลยลูกเขมียดีดีเนี่ยจะต้องอยู่เขมียไม่ใจฟูลาอ่ะใจเนี่ยดีเลยอะไรเขมียชิดสั้นเนี่ยล่ะรอบอัดแต่ละพาแต่จีโร่ตู้แต่ตู้ตีโร่ล่ะจีโร่ซาเลยเนี่ยก้อนเนี่ยตู้เราตีเนี่ยมันเมียวรู้ตีเนี่ยแกตีอะไรตู้เราเป็นยังจีอะไรเขมียเราจีเลยลูกอะไรเบี้ยวเราด้วยล่ะเบี้ยลูกน้ำไม่ได้เบี้ยวเลยใช้แต่เราลูกเขมียเราจีเลยอู้ชิดสั้นเนี่ยก็น้ำเขมียเราจีเลยไปด้วยล่ะเบี้ยอู้น้ำไม่เลยไปด้วยล่ะ มาเสียกูเนี่ยเราไม่ใช่บ้านเมย์ชอบเสียกูเนี่ยเราไม่ใช่บ้านเราเนี่ยด้วยล่ะเบียเออตีกูมาด้วยช่องด้วยล่ะเบียเป็นลูกมาตีกูมาด้วยกูเสียแต่ว่าตัวอยู่ที่นี่ที่อาเพียงก็รบ้าสิ่งยันรบ้าอะไรกูดูสิ่งยันกูดูอะไรกูจะรู้สิ่งยันนี่จะรู้ตีละอะไรลูกคอยด้วยล่ะเบียตีขาตาสีวะตามาบ้านอ๋อตีขาอุจนุเวตีขาบุอุจนุเวช่องยันเนี่ยตีขาบุรีอะไอตีลาลีอะดาลีตาสีวะอะไรเดี๋ยวด้วยล่ะเบียกูจะดูมากูมือดีด้วยล่ะเบียกูจะก
usen daba ga ba asin bya banawa si bi rong no me 25 ne no tu ba 25 wa lu phi ma la 5 wa lu phi ma la 5 wa lu phi ma la a ya ni ya be tila at phin no lut la bya ku 20 ya chou da le ma jin gu ya le lut la aku ma jin da le ha la bya do bo la bya a lu at de ti ba ma la tu ti de daba do at ya ba phin no takrit twa twet pi lo pyo le at phin ne no lut la bya a lu daba do yu chin ma ti nai mu de ka do bo ba la a ra ai go ja le ya အဲ့တော့အရေးကြီးလို့အဲ့တော့ပြောပြတာဦးဇင်းတို့ဒါမှပြောမယ်ဆိုလို့ချင်းလည်းပဲဦးဇင်းတို့ပုဒ်ရာကိုရှင်းလို့အစင်တဲ့အောင်ပေးရမှာနော်အစင်တော့ဗေမအမှာဒိဋ္ဌိကခန္တိကရူစိကဒါဒီမှောင်ပေးပေါ့အာယောကအစရိယကအဲ့ဒါဒီမှောင်ပေးပေါ့အမှာအညာအညာလေးအပါဒံကိုအနှစ်ထက်မှအမြဲတမ်းသာသနာတော်မှတွေ့လာဗျာအဲ့တော့လူသက်သက်လေးကိုသာသနာတော်မှသာသနာတော်မှလို့ရေးပြီးတော့အညာအပါဒံကိုရေးထားဗျာအဲ့တော့အညာ
upadan เนี่ยทีนี้เอาเชิญสิทธิ์ตัวอยู่ให้แล้วเนาะตัวนี้เนาะตัวบ่าวปาลีโรนี่เมียๆลูกเจ้าบ่เนี่ยเด็ดดิเจ้าลูกนี่ปาลีโรเมียๆลูกอ่ะปาลีโรที่เจ้าอุปกรณ์นั้นซะต้องเนี่ยบ่รู้อยู่ยากปาลีโรเด็ดดิเนี่ยไม่ได้ล่ะจ้ะ